အားလုံးမင်္ဂလာပါကျွန်တော်ကဒီ Bates Animation Studio ကเนาะ Blender course ကိုသင်ပေးတဲ့ဆရာသူရသိနေမှာအခုဒီကျွန်တော်ဒီ Blender မှာเนาะပါတဲ့ geometry node နဲ့ပတ်သက်ပြီးတော့ lesson တွေကိုကျွန်တော်သင်ပေးမှာဖြစ်ပါတယ်ဒီ lesson တွေကတော့ကျွန်တော်စီမှာရင်တက်ခဲ့တဲ့ကျောင်းသားတွေကเนาะgeometry node ကသင်တန်းမှာမသင်ဖြစ်ဘူးလေ new feature ဆိုတော့ဟုတ်လားအဲဆိုတော့ upgrade အနေနဲ့ဒီသင်တဲ့ geometry node တွေကိုကျွန်တော်သင်ပေးမှာဖြစ်ပါတယ်အဲဆိုတော့ geometry node ကကျွန်တော်သင်တန်းမှာမသင်ဖြစ်ပေမဲ့ကျွန်တော်ဒီ video lesson ပေးထားပါတယ်เนาะဒါကျွန်တော် website ပေါ့เนาะ website ထဲမှာကျွန်တော် video tutorial ဆိုတာတွားရင်ဒီမှာ Blender general group ပေါ့เนาะဒီထဲက lesson တွေကတော့ကျွန်တော်တို့ video ဟုတ်တာပေါ့ဒီကျွန်တော်ဒီမှာဒါသင်တန်းတက်တဲ့လူတွေပဲကြည့်လို့ရမှာဖြစ်ပါတယ်เนาะအဲဆိုတော့ဒီထဲမှာတို့ဒီမှာ 3D environment လောက်တာမှာဒီ geometry node နဲ့เนาะဒီ napkin တွေပါတွေလောက်တာကိုကျွန်တော်ပြဘူးတယ်ပေါ့ဟုတ်လားဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီ Blender 3.0 မှာဒီ geometry node ကပြောင်းလဲသွားပြီเนาะအရင်တုန်းကသုံးခဲ့တဲ့ comment တွေကိုသုံးလို့မရတော့ဘူးအဲဒါကြောင့်ကျွန်တော်ဒီအစကနေပြီးတော့ပြန်ပြီးရှင်းပြပေးမှာဖြစ်ပါတယ်โอเคအဲ့ဆိုတော့တို့ပထမဆုံးစရအောင်เนาะဒါ Blender ကိုစဖွင့်လိုက်ရင်တို့ဒီပုံစံလေးတစ်ခုတင်မှာပေါ့လားကင်မရာဥစ္စာပေါ့ကင်မရာเนาะ light အဲ့တော့ geometry node ကသဘောတရားရကျွန်တော်တို့ဘာနဲ့ပဲဆက်ရပါတယ်เนาะအရင်မကြည့်ပါဘူးဒါပေမဲ့တို့ဒီကင်မရာနဲ့ light ကကျွန်တော်ဖြတ်လိုက်လို့လည်းမလိုဘူးเนาะနောက် render လုပ်ဖို့လိုမှပြန်ထည့်အောင်เนาะအဲ့တော့ကျွန်တော်တို့ tube တစ်ခုပဲရှိတယ်ဟုတ်လားဘာနဲ့ပဲဆက်ရတယ်เนาะ geometry node ကအဲ့ဆိုတော့ဒီ timeline ကိုကျွန်တော်ဒီလို setting လိုက်မယ်ကျွန်တော် timeline ကိုသုံးစရာမလိုဘူးဘယ်လိုဒီကောင်လေးကိုကျွန်တော်နှိပ်ပြီးတော့သူ့ကိုကျွန်တော် geometry node လို့ပြောင်းလိုက်ဟုတ်လားဒီညမှာရှိတဲ့ geometry node editor okay အဲ့ဒါဆိုတော့ငါတို့ဒီ geometry node ကျွန်တော်တို့အစကနေပြီးတော့စပြီးတော့ကျွန်တော်ရှင်းပြပေးပါမယ်အဲ့ဆိုတော့ geometry node မှာကျွန်တော်ဒီမှာစာလေးနည်းနည်းရေးပြမယ်နော်သင်တန်းမှာသင်တယ်ဟုတ်လား geometry node ဆိုတာဘာလဲဆိုတော့ကျွန်တော် modifier ပဲเนาะဟုတ်လားအဲ့ဆိုတော့ဒီ tube ကိုကျွန်တော် select မှလိုက်ပါနော် tube ကို select မှပြီးတော့ကျွန်တော် modifier panel သွားရင်ဒီမှာ modifier ထဲမှာဘာမှမရှိဘူးဟုတ်လားအဲ့ဆိုတော့ကျွန်တော်ပထမဆုံး new ဆိုပြီးနှိပ်ပေးရတယ်ဒီ geometry node ကိုသုံးဖို့အတွက်ဟုတ်လားအဲ့ဆိုဒီ geometry node editor ဆိုတာလေးကိုကျွန်တော်ပြောင်းထားပေးလို့เนาะပြောင်းထားပြီးလို့ new ဆိုတာနှိပ်လိုက်တာ ਨੇ ဒီကောင်တို့ဒီမှာ modifier ထဲမှာgeometry node ဆိုပြီးတော့ modifier တစ်ခုပေါ်လာတယ်ဒါပေမဲ့သူ့ function တွေကဒီမှာဘာမှမရှိဘူးပေါ့နော်ကျွန်တော်ဒီထဲမှာပဲလုပ်ရမယ် okay အဲ့ဆိုတော့ဒီမှာ tube ကအခုဘာဖြစ်သွားပြီလဲဆိုတော့ကျွန်တော်တို့ default tube ပေါ့နော်သူ original ရှိပြီးသား tube ကအခုကျွန်တော်ကြည့်လိုက်လို့ရှိရင် node ဖြစ်သွားပြီเนาะဒါ geometry input ကဒီ tube ရဲ့ geometry ကဒီကိုဝင်ပြီးတော့ output ကိုထွက်သွားတယ်ဒါဆိုတော့ဒီ input ကဟာတွေကဒီ output ပေါ့နော်ဒီ output ကိုထုတ်ပေးမှ output ကိုကျွန်တော်တို့ shape ပေးမှမြင်ရတယ်ပေါ့နော်ဒါပထမဆုံးเนาะအဲဆိုတော့ကျွန်တော်တို့ဘာနဲ့ shape ပေးလို့လဲဆိုတော့เนาะမြင်ကျင်တာတွေကို viewport ထဲမှာမြင်တာတွေကိုကျွန်တော်တို့ output เนาะ link to output ဟုတ်လား link to output လုပ်ပေးမှကျွန်တော်တို့ view in viewport ဟုတ်လား view ထဲမှာမြင်ရမယ်เนาะ okay ဒါဆိုတော့ဒီငုတ်ကလေးကိုကျွန်တော်ဖြတ်ချင်တယ်ဆိုရင်เนาะဒီလိုဆွဲဖြုတ်လိုက်လဲရတယ်နောက်တစ်မျိုးက control right click ကို sorry ကျွန်တော် short click ဖော်ပြပေးမယ်เนาะအဲ့ဆိုတော့ငါတို့ဒီ control right click ကိုဒီလို drag ဆက်လိုက်ဓာတ်ပုံလေးဖြစ်သွားတယ်ဒါ control ပြီး right click နဲ့ drag ဆက်လိုက်ဓာတ်ပုံလေးကိုကျွန်တော်ဖြတ်လိုက်အဲ့ဆိုတော့ငါတို့ tube ကိုကျွန်တော်တို့ဖြတ်တာမဟုတ်ဘူးเนาะဒီကငုတ်ကလေးဆက်သွယ်မှုကိုပျောက်လိုက်တာ ਨੇ ကျွန်တော် tube ကမပေါ်တော့ဘူးလားဒီ output မှာ shape ပေးမှာဒီမှာပေါ်တော့မယ်เนาะဘာကြောင့်လဲ modifier ကြောင့်เนาะအဲ့ဆိုဒီ modifier ကိုပိတ်လိုက်ရင်တော့ငကိုတိုင်းပဲဖြစ်မှာပေါ့ဟုတ်လားเนาะပြလား modifier သဘောတရားရเนาะဒါ modifier နဲ့သွားနေတာเนาะအဲ့ဆိုတော့သဘောတရားတော့ဒီ tube ကိုကျွန်တော် modifier ဖြစ်တဲ့ကြောင့်တခြားဘယ်ဟာမှမဆိုကျွန်တော်တင်လို့ရတယ်เนาะအဲ့ဒါလေးသိထားအောင်လို့အဲ့ဆိုတော့ငါတို့ဒီ geometry ကိုကျွန်တော်ပြန်ရှင်းလိုက်မယ် tube ပေါ့အဲ့ဆိုတော့ငါတို့က tube ဆိုရင် tube တစ်ခုပဲရမှာလားပေါ့เนาะငါတို့တခြားဟာတွေပြောင်းရင်တော့မရဘူးလားရတယ်เนาะအဲ့ဆိုတော့ကျွန်တော်တို့တခြားတွေပြောင်းနေလို့ရှိရင်ကျွန်တော် u ပုံ u နည်း2မျိုးရှိတယ်ငါတို့က object အနေနဲ့ယူလို့ရတယ်ဟုတ်လားဒီက object import ရ object အနေနဲ့ယူလို့ရတယ်เนาะနောက်တစ်ခုကဒီထက်ကရှိတာတွေကိုကျွန်တော်ဆွဲထည့်လို့ရတယ်เนาะပထမနည်းကိုပြပေးမယ် add ဆိုပြီးတော့ဒီမှာ import ရှိတယ်เนาะ import ထဲမှာ sorry เนาะ
mesh ဆိုတာရှိတယ်နော် mesh ဆိုတာရှိတယ်ဟုတ်လား mesh တက်မှာကျွန်တော်တို့တွေ့တာကျွန်တော်တို့မှာအကုန်ရှိတယ်နော် mesh primitive sorry နော်အဲဆို add mesh primitive ထဲမှာ collagen နဲ့ shape တွေအကုန်လုံးရှိတယ်ကျွန်တော်တို့ဒီကနေပြီးတော့ထည့်သလိုပဲဟုတ်လား mesh ထဲမှာကျွန်တော်ဒါတွေပေါ့နော်ဒါတွေအကုန်လုံးရှိတယ်နော်အဲဆိုကျွန်တော်တို့ဒီမှာကြည့်အောင် add mesh primitive ဆိုကြပါကျွန်တော် cylinder ဆိုရင် cylinder တစ်ခုပေါ်လာနော်အဲဆိုဒီ cylinder ကိုကျွန်တော် shape ပေးလိုက်ရင်ကျုပ်ပြောက်သွားပြီးဘာပေါ်သွားမလဲ cylinder နော်ဒီကောင်လေးကကျုပ်ပေါ့ဟုတ်လား original ကျုပ်နော်အဲ့ဆိုတော့ငါတို့ဒီကနေ add mesh primitive တွေကိုတွားမယ်ငါတို့ဒီမှာ grid ဆိုရင်သူ plane ပြားလေးဟုတ်လား okay နော်အဲ့ဆိုတော့ကျွန်တော်တို့ဒီမှာဘာဝဲလို့နော်ငါတို့ကကျုပ်ဖြစ်ပေမဲ့ကျွန်တော်ကြိုက်တဲ့အမျိုးအစားကိုဒီမှာပြောင်းလိုက်လို့ရတယ်ဟုတ်လားနော်ဒါဘာလဲဆိုတော့ geometry node ရဲ့ basic ပေါ့နော်ငါတို့စချင်းငါတို့ယူထားတဲ့အရာဝတ္ထုကအရင်မကြည့် collagen နဲ့အရာဝတ္ထုပြောင်းလို့ရတယ်အဲ့ဆိုဒီကထည့်တဲ့ cylinder ဘာကွာလဲကြည့်အောင်ငါတို့ကဒီမှာ add cylinder နဲ့ထည့်လိုက်ရင်ဒီ cylinder ကိုပြင်လို့မရဘူးလေဒါပေမဲ့ကျွန်တော် geometry node ထဲမှာဒီလောက်ငါတို့အကုတ်ပြင်လို့ရတယ်နော် vertex ဆိုရင်ဒါလေး short လိုက်လို့ရတယ်တိုးလို့ရတယ်နော်ဒီမှာကျွန်တော်တို့ဒီကနေပြီး radius အကြီးသေးပြင်ပေးလို့ရတယ်နော် depth နော်အထူပါပြင်ပေးလို့ရတယ်ဟုတ်လားအဲ့ဒါတွေကိုပုံမှန်ကျွန်တော်တို့ဒီ add ဆိုပြီးတော့ထည့်ရင်ပြင်လို့မရအောင်နော်ဒါဒီတိုင်းကြည့်ရနော် blender သုံးတဲ့လူတွေသိတာဟုတ်လား okay အဲ့ဒါဆိုတော့ထည့်ပုံထည့်နည်းတစ်မျိုးပေါ့နော်ဘယ်ကနေကျွန်တော်ထည့်လို့ရလဲ insert နော် insert mesh နော် insert mesh က two way ရှိတယ်နံပါတ်1ကnote ထည့်နော် note ထည့်ဘယ်လိုထည့်လဲဆိုရင် add နော် mesh primitive ထည့်နော်နောက်တစ်မျိုးလားနောက်တစ်မျိုးကနံပါတ်2ကကျွန်တော်တို့ outliner တွေက drag ဆွဲပြီးထည့်တာနော် outliner တွေက drag ဆွဲပြီးထည့်တာနော် okay အဲ့ဒါဆိုတော့ဒီကောင်ကကျွန်တော်တို့ဗာလဲဆိုတော့ဒီ tube ဆိုတာကငါတို့ဗာလဲဆို geometry node modifier တင်ထားတဲ့ကောင်နော်အဲ့ဒါဆိုနောက်ထပ်ကျွန်တော် UU object တစ်ခုထည့်လိုက်ဒီကြပါဆိုကျွန်တော်ဒီနေရာလေးမှာကျွန်တော်လိုထည့်လိုက်မယ်ဆိုရင် add နော် mesh တွေอ่ะဆိုကြပါဆို torture ဆိုတာထည့်လိုက်ဟုတ်လားဒီ torture ဆိုတာဒီမှာပေါ်လာပြီပေါ့အဲ့ဆိုဒီ torture ဆိုဆက်လက်မှတ်လိုက်ရင်ငါတို့ geometry node ထဲမှာမမြင်ရတော့เนาะဘယ်ကောင်မှမြင်ရမလဲငါတို့ဒီကောင်ဆက်လက်မှတ်မမြင်ရဘူးဒါမှမှကျွန်တော်တို့ geometry node modifier ရှိတော့ဒီ modifier ရှိမှဒီ graph ထဲမှာရှိမယ်ဒီကောင်မှာ modifier မရှိတဲ့အတွက်ကြောင့်မတွေ့ရဘူးဒါဆိုရင်ငါတို့ကအလုပ်လုပ်လို့အဆင်မပြေဘူးပေါ့ဟုတ်လားဒီအထဲမှာငါတို့ကအမြဲတမ်းပေါ်နေစေခြင်းတယ်ပေါ့เนาะကျွန်တော် geometry node ကိုအမြဲတမ်းပေါ်နေစေခြင်းမှာငါတို့ကဘာဝဲဆက်လက်မှတ်ပေါ်နေစေခြင်းတယ်အဲ့ဒါမှအလုပ်လုပ်လို့ရတယ်အဲ့ဒါဆိုဘာလုပ်လို့ရလဲဆို geometry node မှာဒီ pin လေးကိုထိုးပေးထားတာနော်ဒီ pin လေးကိုအမှတ်ချထားရင်ဘာဝဲဆက်လက်မှတ်ဒီမှာဒီက selection ကပြတ်မသွားဘူးဟုတ်လားဒါကိုဖြောက်လိုက်နော်မပြတော့ဟုတ်လားဒါကိုမှတ်ရင်ပြမယ်ဒါကိုမှတ်ရင်မပြနော်ဒီကောင် select map ကို pin ကိုချစ်ထားလိုက်ရင်နော်ဒီနားမှာကျွန်တော်တို့ဗာလဲဘာဝဲ select map ပြ okay ဒါဆိုတော့ကျွန်တော် torch ဒီ torch ဆိုဒီထဲကိုကျွန်တော်ထည့်လို့ရဟုတ်လားလူ torch ဆိုပြီးထည့်လိုက်ရတယ်ဘာအနေနဲ့ဝင်လဲဆို object info အနေနဲ့ဝင်ဟုတ်လားနော်အဲ့တော့ဒီကောင်ကိုထည့်လို့ရတယ်ဒါပေမဲ့ငါတို့မမြင်ရသေးဘူးလားမြင်ရအောင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တွေ့တာဒီမှာ geometry ဒီ geometry လုံးနဲ့ဒီကောင်နဲ့ကိုကျွန်တော်လူချိတ်ပြရဟုတ်လားချိတ်ပြီးဒီနေရာမှာဗာတွေ့မလဲကျွန်တော်ထည့်တာ torch ဆိုတယ်နော်ဒီ torch ဆိုကျွန်တော်ပိတ်လိုက်ဟုတ်လားဟုတ်ပြီနော်အဲ့ဆိုဒါဗာလဲ object ထဲနေနောက်တစ်မျိုးပေါ့နော် okay အဲ့ဆိုတော့ဒီ object info ဆိုတာဗာလဲ node နော်အဲ့ဆိုဒီ node ကိုကျွန်တော် drag ဆွဲထည့်ပြီး drag ဆွဲပြီးထည့်လို့ရတယ်ဒီမှာနောက်တစ်မျိုးဘယ်လိုရမလဲကြည့်အောင်နော်အဲ့ဆိုကျွန်တော်ဒီမှာနောက်ထပ် object တစ်ခုဖန်တီးပေးလိုက်မယ်နော်ဒီတော့ကုန်းဆိုတာ object တစ်ခုဖန်တီးပေးရနော်ဒီကုန်းကိုကျွန်တော်ပိတ်ထားလိုက်ဟုတ်လားဒီမှာမမြင်ရတော့ဘူးနော်ဒါပေမဲ့ငါတို့ဗာလဲ object info နဲ့အဲ့ဒီကုန်းကိုကျွန်တော်ဒီကယူလို့ရတယ်ဟုတ်လားအဲ့ဆိုတော့ဒီမှာဒီအမျိုးတွေကဥပမာဆိုကြပါစို့ကျွန်တော်တို့ဘယ်လိုခါမျိုးမှာသုံးတယ်လဲဆိုတချို့တွေ model တွေယူကျင်တဲ့ခါမျိုးမှာသုံးတယ်လीနော်ဥပမာငါတို့ mesh primitive ထဲမှာကျွန်တော်ကုန်းတော့ရှိတာပေါ့ဟုတ်လား add နော်ဒီကနေပြီးတော့ mesh primitive ကုန်းဆိုပြီးတော့ကျွန်တော်ထည့်လို့ရတယ်နော်ဒါပေမဲ့ထည့်လို့မရတဲ့အချိန်တွေကကျွန်တော်တို့သိတယ်မလား modeling တစ်ခုခုဆွဲထားတယ်ဆိုရင်ထည့်လို့မရဘူးပေါ့ဟုတ်လား okay ဒီ function object info function ကကျွန်တော်တို့ဒီ mesh primitive တွေမဟုတ်ဘူးပေါ့နော်ဟိုတော့ original တခြားကိုယ့်ကို modeling ဆွဲထားတဲ့ object မျိုးတွေထည့်တဲ့အခါမှာအသုံးပြုတာပေါ့ဟုတ်လားကြည့်အောင်နော်အဲ့တော့ဥမာဆိုကြပါစို့ကျွန်တော် import ပေါ့နော်ဒီကနေပြီးတော့ကျွန်တော် wavefront object ပေါ့နော် obj file ကိုထည့်လိုက်မယ်ပေါ့နော်ကျွန်တော် desktop ထဲမှာကျွန်တော်တစ်ခုရှိတယ်နော်ဟုတ်လား
ဆိုကြပါစို့နော်ဒီမှာ user base mesh နော် import ဆိုပါစို့နော်အဲ့တော့ဒီ model ပေါ့လားအဲ့တော့ဒီ model ကိုကျွန်တော်တို့ကထည့်ခြင်းနေပေါ့နော်ထည့်ခြင်းနေဆိုရင်ငါတို့ကဒီ dress ဆွဲမထည့်ပဲနဲ့နောက်တစ်မျိုးထည့်ပုံထည့်နေရ add နော် import ဟုတ်လား object info ဆိုပြီးရှိမယ်ဟုတ်လားနော်ဒီလားဒီ object info အဲ့ဒီမှာကျွန်တော် picker နဲ့နော်ဒီကောင်ကိုသွားပြီးတော့ကောက်ပြီးလိုက်ရင်နော်ဒီထည့်ရအောင်အဲ့တော့ဒီထည့်ရောက်သွားပြီငါတို့ကလည်းမမြင်ရသေးဘူးเนาะဒီထဲမှာဘာပဲရအောင်မမြင်ရသေးဘူးမြင်ရအောင်ဘာလုပ်အောင်မလဲဒီကျွန်တော်ဒီ note ရဲ့သဘောတရားလေးအယောင်တူတာလေးချိန်ရတယ်เนาะဒီမှာဒီအစိမ်းအပြားတွေကိုကျွန်တော်ဒီမှာလာချိန်လို့မရအောင်เนาะအစိမ်းအောင်ဒီအစိမ်းထဲမှာချိန်ရအစိမ်းဆိုတာဘာလဲဆို geometry ဟုတ်လားအဲ့တော့တို့ယူတာဒီထက်ရောက်လာပြီပေါ့เนาะအဲ့တော့ဒီ x y z မှားနေတာတော့ကျွန်တော်ပြင်ပေးရမှာဟုတ်လားအဲ့တော့နောက်ပိုင်းမှာကျွန်တော် rotation တွေထည့်ပြီးတော့ပြင်လို့ရတယ်ဟုတ်လားเนาะဥပမာသူ့ကို direction မမှန်ဘူးဆိုရင်ကျွန်တော်ကဗာလဲ transform ဆိုတာထည့်ပြီးတော့ပြင်လို့ရတယ် add เนาะဆိုကြပါစို့ကျွန်တော်တို့က transform ကာလကြရင်ကျွန်တော်တို့ကရှားခင် search ဆိုပြီးတော့ရိုက်ထည့်လိုက်เนาะဒီဟာရင် transform ဟုတ်လား transform node ဆိုတာထည့်လိုက်ဒီကြားထဲမှာခံလိုက်เนาะအဲ့တော့ဒီမှာတွေ့လာဒီမှာအစိမ်းအောင်ဆိုတော့အစိမ်းစိမ်းကြီးဆက်လို့ရတယ်เนาะအဲ့တော့ဒီမှာ transform မှာကျွန်တော်တို့ rotation ကိုကျွန်တော်y မဟုတ်ဘူး set ဟုတ်လား selemo x ဟုတ်လား x ကိုကျွန်တော်90 degree လှည့်ပြီးလိုက်သူကတဲ့သွားဟုတ်လားအဲ့လိုမျိုးเนาะကျွန်တော်တို့ဒီလိုအဲ့လို transform လုပ်နေလို့ရတယ်ဒါနဲ့ဆိုပါလေရွှေ့လို့ရဟုတ်လား move rotate scale ပေါ့เนาะ okay ဒါကဘာလဲဆိုတော့ကျွန်တော် object တွေထည့်တာเนาะနောက်ပြီးတော့ငါတို့ဒီမှာ view ပေါ်မှာကြည့်ရဟုတ်လားဒီကောင်နဲ့ကျွန်တော်ချိတ်တဲ့ကောင်မှာမြင်ရမယ်ဟုတ်လားဒါဆိုတော့ငါတို့ကဒီအရာဝတ္ထုတွေအများကြီးကိုကြည့်ရင်ဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်ကဒီကောင်ဆိုကြည့်လို့ရတယ်နောက်ဒါကိုကြတော့ကျွန်တော်ချိတ်တဲ့အခါပထမတစ်ခုကပြန်ပြုတ်သွားတယ်ဟုတ်လားဟုတ်ပြီနော်အဲ့လိုနှစ်ခုကိုငါတို့ကကြည့်ကြလို့ရှိရင်ဘာလို့လဲဆို join geometry ဆိုတာ ਨੇ ချိတ်ပြရတယ်နော်အဲ့ဒါ add search ကျွန်တော်ကလည်း join geometry နော်ဒီ join geometry node ကကြတော့ဘာဖြစ်လဲဆိုတော့အကုန်လုံးကိုလာရှိတ်လို့ရအဲ့တော့ဒီ geometry ကဒီမှာရှိတ်လိုက်ဒီ join နဲ့ကဒီ node အကနည်းနည်းကြီးနေတယ်အဲ့ဒီထဲမှာအရာဝတ္ထုတွေကိုလာပြီးတော့ဗာလဲပေါင်းလို့ရတယ်ဟုတ်လားဒီ join geometry node နဲ့နှစ်ခုသုံးခုပေါင်းလို့ရတယ်နော်ဟုတ်လားနော် cylinder ဟုတ်လားဒီကောင်ဆိုရင်ဒါလေးပေါ့ဟုတ်လားအဲ့တော့ဒီအရာဝတ္ထုတွေကိုကျွန်တော်ရွှေ့ခြင်းလို့ရှိရင်ဒီ transform node နဲ့ရွှေ့တာပေါ့နော်ဟုတ်ပြီနော်okay အဲ့ဒါဆိုတော့ဒါဆို geometry node ထဲမှာဒီဟာတွေထည့်ပြီးတော့ငါတို့ဘာလုပ်တာလဲပေါ့နော်ဘာလုပ်စရာရှိလဲလို့ကျွန်တော်မေးစရာရှိတယ်နော်အများဖြင့်တော့ကျွန်တော် geometry node ဆိုတာဘာလုပ်တာလဲဆို geometry node ရဲ့ uses ကနော်နောက်ကျွန်တော်တို့ sorry နော် number 3ကငါတို့ဘာလဲဆို object info node နဲ့ထည့်တယ်နော် add နော် import ဟုတ်လား object info နော်အဲ့ဒါနဲ့ထည့်ပြရဟုတ်လားအဲ့ဒါ geometry node ရဲ့ main function ဟုတ်လား geometry node နော်ကျွန်တော်အတူကောက်ရေးလိုက်နော် main use သူ့ကိုအဓိကဘာသုံးလဲဆိုကျွန်တော်တို့အဓိက scatter လို့ပေါ့နော်ဒီအောက်ထုတွေကိုကျွန်တော်တို့ဖြန့်တာဥပမာတစ်တော်တွေနော်မြက်ပင်တွေဟုတ်လားအဲ့လိုမျိုးတွေလောက်တာမှာအဓိကသုံးတယ်နော် scatter ဒီအောက်ထုကိုဖြန့်တာလို့ဟုတ်ပြီအဲဆိုတော့ scatter ရဲ့ကျွန်တော် basic function လေးကိုထပ်ပြီးတော့ရှင်းပြပေးဟုတ်လားအဲဆိုတော့ဒီက geometry ဒီ geometry တွေကျွန်တော်ဖြတ်လိုက်မယ်နော်လောလောဆယ်မလိုသေးဘူးပေါ့ဟုတ်လားနော် okay ဒါဆိုတော့ဒီ join node ကိုလည်းဖြတ်လိုက်မယ်ဒီလောလောဆယ်ပါလဲ default ကျို့ပဲပြန်ချိန်ထားလိုက်မယ်ဒါဆိုပါလဲသူ original default ကျို့နော်ဟုတ်ပြီအဲဆိုတော့ငါတို့ကကျွန်တော်တို့အခုပါလဲ scatter အကြောင်းကိုကျွန်တော်ပြောမယ်နော် scatter က blend လို့ဆိုတာပေါ့နော်ဒီ geometry တို့မှာအဓိကအလုပ်လုပ်ပုံကအရာဝတ္ထုပေါ့နော်ကျွန်တော်တို့ပါလဲဆို base နော် base mesh ရှိမယ်နော် base mesh ကိုတို့ကဘာတွေပြောင်းပေးရလဲဆို point တွေဖြစ်အောင်ပြောင်းပေးရတယ်နော် point ကကျွန်တော်2မျိုးရှိတယ်နော်2မျိုးကိုကျွန်တော်နောက်မှရှင်းပြနော်ခဏထားလိုက်နော် point ဖြစ်အောင်ပြောင်းပေးရပြီးတော့ point ကို point to object ပြန်ပြောင်းတယ်ဟုတ်လားနော်သူရဲ့ function ကအဲ့ဒါပဲနော်အဓိကဟုတ်ပြီလားနော်
အဓိကငါတို့ဗာလဲ base mesh ကိုကျွန်တော် point ကိုပြောင်းတယ် point ဆိုအဆက်ကလေးတွေပြောင်းတယ်နော်ပြီးတော့အဲ့ point ကို object ကိုပြောင်းတယ်ဒါ geometry node မှာကျွန်တော်အဓိကလို့မှာအဲ့ဒါနော် basic ပေါ့ဒါ basic ပဲရှိသေးတယ်เนาะတခြား function အဲ့လိုကျွန်တော်ပြောသလိုတခြားဟိုတာပေါ့เนาะ function တွေအများကြီးရှိတယ်အဲ့ဒါတွေကိုတဖြည်းဖြည်းသိလာတယ်ဟုတ်လားအဲ့ဒါဆိုတော့ငါတို့လောလောဆယ်ကျွန်တော်တို့ကဒီ scatter ကိုเนาะကျွန်တော်တို့ဒီကျုမှာမလုပ်ရှင်ဘူးเนาะငါတို့ကဟိုမှာတစ်ပင်လေးတွေထည့်ခြင်းလဲဆိုရင်အများဖြင့်တော့ငါတို့ဘာလုပ်မလဲဆိုတော့မြေပြင်မှာလုပ်မှာပေါ့ဟုတ်လားเนาะအဲ့ဒါကြောင့်ငါတို့က plane တစ်ခုလုပ်လိုက်တယ်เนาะအဲ့တော့ဒီကျုကိုကျွန်တော်ဖြတ်เสียမလို့ဒီငုတ်ကလေးကိုဖြုတ်ဟုတ်လားဖြုတ်ပြီးတော့ကျွန်တော်ဒီမှာမြေပြင်ထုတ်မယ်ဆိုရင်ဘာထည့်လဲဆိုတော့ add เนาะ mesh primitive grid ဆိုတာထည့်ဟုတ်လား grid ကကျွန်တော် plane များလို့ပဲเนาะ flat ပေါ့เนาะအပြားလေးတစ်ခုအဲ့ဒါကိုကျွန်တော်ထည့်လိုက်အဲ့ဆိုဒီ plane များတည်တည်လေးတစ်ခုပေါ်လာပြီသူ unit က1 meter ရှိတယ်အဲ့ဆိုကိုလိုချင်တဲ့ unit အကြီးလေးကိုဒီမှာပြောင်းပြီးပေါ့เนาะ5 meter เนาะ5 meter လောက်မလို့ထားလိုက်မယ်နည်းနည်းကြီးလေးပေါ့เนาะ okayအဲ့ဒါဆိုတော့ငါတို့ဒီမှာဒီက vertex 3 y3 ဆိုတော့ဘာလို့ဆိုလို့လဲဆိုတော့ဒီကောင်ကို segment 3ခုရှိတယ်ဟုတ်လားနော်အရစ်3ခုရှိတယ်အဲ့ဒါဒီတန်ဖိုးတွေကိုကျွန်တော်တင်ပေးလိုက်ရင် line တွေတိုးလာမယ်နော်ဒါကိုတင်ပေးလိုက်ရင်ကလန်ပြက် line တွေတိုးလာမယ်တိုးကျင်တော့တိုးလို့ရတယ်နော်ဒီမှာ20နော်20လို့ထားလိုက်ဟုတ်လားဒါဆိုရင်အလျားအကွက်20အနံအကွက်20ရှိတဲ့စဉ်းစားဖြစ်သွားပြီပေါ့နော် plane များဖြစ်သွားပြီဒါ wire frame နဲ့ကြည့်မှမြင်ရဟုတ်လားဒါဆို solid ပါဆိုမတွေ့ဘူးနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ base mesh ကိုကျွန်တော်တို့ point တွေပြောင်းမယ်เนาะအဲ့ဆိုတော့ကျွန်တော် point တွေကကျွန်တော်စောစောပြောပြီပေါ့နှစ်မျိုးရှိတယ်ဟုတ်လားเนาะသူ original point เนาะ original point ရယ်เนาะကျွန်တော်တို့ note ထည့်တဲ့ point ရယ်เนาะ note ထည့်တဲ့ point ကဘာလဲဆိုတော့ distribute point เนาะ distribute point on face ဟုတ်လားအဲ့ဒါလေအဲ့ဆိုသူ default မှာ point နေရှိတယ်ဘာလဲဆိုတော့ဟိုဒီတဲ့မှာဒီအကွက်ကလေးတွေ down နေမှာကျွန်တော်ဗာလဲ vertex လေးတွေရှိတယ်เนาะအဲ့ vertex တွေကဗာလဲ point နေမယ်เนาะအဲ့ဆိုသူမှာ original point နေရှိပြီလားเนาะ okay เนาะနားလည်ပြီเนาะအဲ့ဆိုကျွန်တော် point မထည့်ဘဲနဲ့ original ကိုသုံးလို့ရတယ်သုံးမို့ရင်ဒီလို distribute point on face ဆိုသုံးရအဲ့ဆိုကျွန်တော်အခု original ကိုရင်သုံးကြည့်ဟုတ်လားเนาะအဲ့တော့ point ရှိပြီးသားလို့ယူဆပါစို့เนาะအဲ့ဒါဆိုဘာလုပ်မလဲ point ကနေပြီးတော့ object ကိုပြောင်းပေးရမယ်เนาะ point to object ပြောင်းတာကเนาะကျွန်တော်တို့ရှာကြည့်လိုက်မလားadd เนาะနာမည်လေးတွေကတစ်ခါလေးကျွန်တော်အဲ့လိုမရအောင်เนาะinstant point instant to object instant on point ဖြစ်တယ်ဟုတ်လားเนาะအဲ့တော့ point to object ပြောင်းတာကဘာလို့လဲပြောင်းရလဲဆိုတော့ instance on point ဆိုတဲ့ node ကိုထည့်ပြီးပြောင်းရဟုတ်ပြီเนาะအဲ့ဆိုတော့ကျွန်တော်ဒီနားမှာထည့်လိုက်ထည့်လိုက်ရင်ကျွန်တော်ဒီ mesh ထဲမှာ point တွေရှိတယ် point ကနေပြီးတော့ဗာလဲ instant ကိုပြောင်းသွားမယ်ဟုတ်လားအဲ့ဆိုတော့ဘယ် instant ကိုပြောင်းမလဲဆိုတာကိုကျွန်တော်ဆုံးဖြတ်ပေးရမယ်เนาะအခုကငါတို့ instant မရှိတဲ့အတွက်ကြောင့်ဒီတော့မှာဘာမှပေါ်မလာဘူးเนาะအဲ့ဆိုတော့ငါတို့ကနောက်ထပ် object တစ်ခုကိုကျွန်တော်တို့ထည့်မယ်ဆိုပါစို့ဆိုကြပါစို့เนาะဆိုတော့ငါတို့ထည့်ထားလိုက်ပါလဲဒီကကျွန်တော်ကုန်းဆိုတာကိုထည့်ကြည့်အောင်เนาะကုန်းကိုကျွန်တော် dress ထည့်လိုက်ဟုတ်လားကုန်းဆိုတဲ့ object တစ်ခုရပြီเนาะဒီ object ကို geometry ကိုကျွန်တော်အစိမ့်ချင်း shape ပြလိုက်เนาะ instant နဲ့ shape ပြလိုက်ရင်ဒီလားငါတို့ဒီမှာကုန်းနေပါလေဆိုတော့ point တွေပေါ်မှာလာပြီးတော့ copy ပွားသွားတယ် okay เนาะအဲ့တော့ဒီကုန်းကကျွန်တော်ဗာလဲအရင်ကြီးနေတယ်ဟုတ်လားကြီးနေတော့ကျွန်တော်ဗာလုပ်မလဲဆို scale ပေါ့ဟုတ်လားဒီမှာ scale ကိုကျွန်တော်ပြင်လို့ရတယ်เนาะအဲ့ဆိုတော့ဒီမှာ h scale ကိုကျွန်တော်ဒီ dress ဆွဲပြီးတော့ကျွန်တော်ဒီပြင်လိုက်ဟုတ်လားเนาะ shift ကိုပြီးတော့ကျွန်တော်ဖြည်းဖြည်းလေးဆက်လိုက်ဒါတို့ကျွန်တော်သေးသွားပြီเนาะအဲ့ဆိုသူ့ကိုငါတို့ကဒီမှာလှည့်လို့ရတယ် y ဆိုရင် y ဘက်ကိုလှည့်မယ်เนาะ z ဆိုရင် z ဘက်ကိုလှည့် okay ဒါဆိုတော့ဒီ object တွေကကြည့်လိုက်ဘယ်ပုံမှာသွားပေါ်လဲဆိုတော့ငါတို့ဒီအောက်က grid ရဲ့เนาะဟုတ်လားဒီ grid ရဲ့ point တွေပုံမှာပေါ်တယ်เนาะဒီလိုချိန်လိုက်ရင်ကျွန်တော် grid ကိုပဲပြမယ်ဟုတ်လားဒီကျွန်တော် copy ကူးတာမပြအောင်เนาะအဲ့ဆိုဒီကောင်ကိုချိန်လိုက်ရင်
ဒီကောင်ကိုပြတယ်အောက်ကမြေကြီးကိုမပြအောင်เนาะအဲ့ဆိုတော့ငါတို့ကမြေကြီးကိုရောဒီ point တွေရောနှစ်ခုမြင်ချင်းဘာလုပ်ပြရမလဲ join geometry ဟုတ်လားကျွန်တော်အရင်တော့ပြောတယ် join geometry နဲ့ပေါင်းပြရမယ်เนาะကျွန်တော်ပါလေ view more than one object ဆိုရင်ဘာလို့ပြရဆိုကျွန်တော် join geometry နဲ့ join ပြရเนาะအဲ့ဆိုတော့ငါတို့ add เนาะဟုတ်ပြီလားကျွန်တော် add เนาะကျွန်တော် geometry เนาะကျွန်တော် mesh เนาะဒီကောင်လေးတွေကဘယ်နားမှာရှိလဲဆိုတာငါတို့ကျွန်တော်လည်းအသေးချာမမှတ်မိသေးဘူးเนาะကျွန်တော်သုံးတာနည်းနည်းနေလို့ဖြစ်တယ်အဲ့ဆိုတော့ကျွန်တော် search နဲ့ပဲရှာလိုက်ဟုတ်လား add search เนาะ join geometry เนาะအဲ့ဆိုဒီငုတ်ကလေးကငါတို့ဒီမှာထည့်လိုက်ရင်ကျွန်တော် join နဲ့မှာနောက်တစ်ခုနဲ့ join လို့ရတယ်ဟုတ်လားအဲ့ဆိုဟုတ်လားအဲ့ဆိုကျွန်တော်ဒီမြေကြီးကပြောင်းမသွားပါဟုတ်လားเนาะအဲ့တော့ဒီကုန်းလေးတွေကိုငါတို့ကအပေါ်တင်နေလို့ရှိရင်ကျွန်တော်ဒီမှာ rotation နဲ့ရ transform တော့မပါအဲ့တော့ငါတို့ transform node ထပ်ထည့်လို့ရတယ်ဟုတ်လား add search နော် transform ဆိုပြီးတော့ node ထပ်ထည့်လိုက်ဒီနားလေးမှာထည့်လိုက်ဟုတ်လားထည့်ပြီးရင်ကျွန်တော်ဇက်ဝင်ကိုလူတင်ပေးလိုက်ဟုတ်လားပြောပါလေအပေါ်တက်သွားမှာပေါ့နော်ဒါဆိုတော့ငါတို့ဒီ geometry node ကြောင်းနည်းနည်းသဘောပေါက်လာဟုတ်လားဒါကကျွန်တော်ဗာလဲသူ့မှာရှိတဲ့ point နေနဲ့ copy ကူးသွားတာเนาะဒီ original နဲ့ copy ကူးတဲ့နည်းစနစ်ကိုပြောပြမယ်เนาะဟုတ်ပြီအဲဆိုတော့ကျွန်တော်ဒီကောင်လေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်เนาะဒါဒီ define ထားလိုက်ဟုတ်လားကျွန်တော်နောက်တစ်နည်းက random copy ကူးတဲ့နည်းကိုပြမယ်เนาะ node နဲ့ random copy ကူးတဲ့နည်းအဲဆိုတော့အဲ့ counter ဆိုတော့ကျွန်တော်ဗာကြောင်းရလဲဆို distribute point on face rect node ကိုတုံးပါတယ်เนาะအဲဆို add เนาะ system မှာကျွန်တော် distribute လို့ရိုက်လိုက် distribute point on face လာเนาะအဲဆိုတော့ကျွန်တော်ဒီ mesh ကိုကျွန်တော်ဒီ mesh ထဲမှာလာထည့်เนาะပြီးတော့ဒီ point ကိုတို့ဗာလဲ geometry မှာလာချိန်လိုက်လို့ရှိရင်တွေ့လားတို့ဒီကောင်ကဗာလဲကျွန်တော် point ကို random လာထားပြီเนาะဟုတ်ပြီเนาะဒီ object ပေါ်မှာကျွန်တော်ဗာလဲ point တွေကိုကျွန်တော်တို့ကစောစောဆိုရင်ဒီ vertex ရဲ့နေရာမှာ point နေလို့တယ်ဒါပေမဲ့အခု point တွေကိုဗာလေသူက random ထားတယ်เนาะဘာကြောင့်လဲဆိုတော့ဒီမှာ random ကြောင့်เนาะအဲ့ဆို density တင်ပြီးဟိုများတယ်ဟုတ်လားเนาะ density ကို short ပြီးနေအဲ့ဆိုတော့ကျွန်တော်တို့ဒီနေရာမှာ density တင်ပြီးတာကျွန်တော် problem တစ်ခုကပါလဲဆိုတော့เนาะဒီမှာပြ point နေကတ်နေငါတို့ object တွေကကတ်သွားတယ်เนาะစောစောလိုမျိုးငါတို့ဘာလုပ်လို့ရလဲ point ကနေပြီးတော့အခုကဒီမှာ point to geometry ဝင်လာအောင် point တွေကိုပဲငါတို့မြင်နေရဒီ point တွေအစားငါတို့ကဒီ geometry ကိုအစားသွင်းမယ်ဆိုရင်เนาะဒီငုတ်ကလေးကိုဒီမှာပြန်လာထည့်မယ်ဟုတ်လား point ကိုဒီ point မှာ shape เนาะဒါကိုဖြတ်လိုက်เนาะဖြတ်ပြီးတော့ဒီ instant ကိုဒီ geometry မှာထည့်လိုက်ဟုတ်လားအဲဆိုရင်မြင်လားတို့ဒီ point တစ်ခုချင်းတွေပေါ်မှာဗာလဲဒီကုန်းလေးတွေက copy လာကူးတယ်လေဟုတ်လားအဲဆိုအခုကျွန်တော်များနေကျွန်တော်ချော့လိုက်ပါလားเนาะဒီမှာ density ချော့ပြီးလိုက် point တွေနည်းသွားမှာပေါ့နော်ဒါဆိုတော့ဒီ random မှာဟိုဘာဖြစ်လဲဆိုတော့ဒီလား point တွေကစိတ်တဲ့နေရာစိတ်နေထပ်နေတယ်ပေါ့ဟုတ်လားเนาะကျဲတဲ့နေရာကျဲနေတယ်เนาะကျွန်တော်တို့ကဒီကောင်မခံမဲနဲ့ direct သွားတဲ့နီးမှာတော့ဗာလဲသူကဒီအကွက်တွေပေါ်မှာ direct သွားတယ်ဟုတ်လားဒီကောင်နဲ့သွားရင်တော့သူက random သွားတယ်ဒါဆိုတော့တစ်ခါလေကြာကျွန်တော်ကဒီလိုနှစ်ခုကိုထပ်မနေစေခြင်းဘူးလေထပ်မနေစေခြင်းဘာလို့ရလဲဆိုတော့ random ကိုမသုံးမနဲ့ဒီနားမှာPoisson Dix ဆိုเนาะ Poisson Dix ပေါ့เนาะအဲ့ဒါလေးသုံးလိုက်เนาะအဲ့ဒီမှာဘာပါလဲဆို distance minimum ဆိုတာပါတယ်အဲ့တော့ဒီကောင်နဲ့ဒီကောင်အနည်းဆုံးဘယ်လောက်ခွာရမလဲဆိုတာကိုကျွန်တော်ဆုံးဖြတ်ပေးလို့ရတယ်เนาะသူဒီတန်ဖို့ကျွန်တော်နည်းနည်းလေးတင်ပေးတယ်တွေ့လားဒီကောင်အနည်းဆုံး distance ဒီမှာ 0.16 meter ဆိုဒီတစ်ခုကအနည်းဆုံး 0.16 meter တဲ့ပို့ပြီးတော့မကတ်တော့เนาะအနည်းဆုံးကတ်တာဟုတ်လားdistance maximum ကတော့ကျွန်တော်အကန့်အသတ်မရှိဘူးအများကြီးတင်ပေးလို့ရတယ်ဟုတ်လားเนาะအဲ့တော့ minimum ကိုကျွန်တော်တင်ပေးထားရင်ဒီကောင်လေးပါလေရှားသွားမယ်ဟုတ်လားကတ်မနေတော့เนาะ short ပေးပါလေတစ်ခုနဲ့တစ်ခုထပ်သွားမယ်เนาะအဲ့တော့များခြင်းဒီက density factor ကို density maximum ကိုကျွန်တော်တင်ပေးပေါ့ဟုတ်လားเนาะ density maximum short ပေးရင်တော့ကြာပါမယ်အဲ့ဒါဆိုတော့
ဒီ poison တစ်ကကျွန်တော်ဘာဘယ်ခါမှာသုံးလဲတစ်ခုနဲ့တစ်ခုထပ်မနေစေခြင်းတဲ့ခါမျိုးမှာသုံးတယ်နော်ထပ်စေခြင်းတော့ကျွန်တော်တို့ random အောင်သုံးပါနော်နော်သုံးဖို့သုံးပြီးခွာချချက်ပေါ့နော်ဒီထဲမှာကျွန်တော်2မျိုးရှိတယ်ဟုတ်လားနော် random နော်ဒီနဲ့ POISS poison dix နော် okay နော်ဒါအရေးကြီးတဲ့အချက်လည်းဟုတ်ပြီဒါဆိုတော့မလို့ဒီထဲမှာသိရမလားဘယ် object မဆိုကျွန်တော် copy ပွားလို့ရပြီလေနော်ဒီမှာကျွန်တော်ဒီမှာ readable body ဆိုရင်ဒါလေးကိုကျွန်တော်ဒီထဲမှာဒီ geometry ကိုဒီမှာပြောင်းထည့်လိုက်ရင်ငါတို့နော်ဒီ user လေး copy ပွားလို့ရတယ်ဟုတ်လားအဲ့တော့စသွားလို့ငါတို့ဘာလုပ်ပေးရမလဲသူက layer နေတာဖြစ်တဲ့ကြောင့်ဒီမှာ transform ဒီမှာပြောင်းပေးရင်လည်းရမှာဟုတ်လားနော်အနည်းကိုကျွန်တော်60ပြောင်းပေးလိုက်ရတယ်နော်ဟုတ်ပြီနော်Okay ဒါကျွန်တော်တို့ဗာလဲဆိုတော့ဒါ distribute ဒါဆို geometry node ရဲ့ basic function ကအဲ့လိုမျိုးเนาะကျွန်တော်တို့ဒါဗာလဲဆိုတော့သူကဗာလဲဆိုတော့ငါတို့ geometry node ကကျွန်တော်ဗာလဲဒီ copy ကူးတာပေါ့เนาะအရာဝတ္ထုတွေ copy ကူးတာနောက်ပိုင်းမှာနောက်ထပ် lesson တော့ကျွန်တော်ဒီကောင်တွေကိုမျက်နှာလှည့်တာမတူအောင်လုပ်တာတို့เนาะအရက်အတူရှင်မတူအောင်လုပ်တာတို့ဟုတ်လားအဲ့ဒါလေးတွေကျွန်တော်ပြတယ်ဟုတ်လားเนาะအဲ့ဆိုတော့ဒါကျွန်တော်လောလောဆယ် basic မှာတော့ဒီလောက်သိရင်ဒါ geometry node ဆိုတာဘာလဲဆိုတာနည်းနည်းအကြမ်းမြင်သဘောပေါက်သွားပြီလို့ထင်တယ်အဲ့ဆို geometry node ကကျွန်တော်တို့က modifier ဖြစ်တယ်ပေါ့နော် modifier ဖြစ်တော့တို့က modifier နဲ့ကျွန်တော်တို့ကနော်ဒီ modifier ကျွန်တော်မိတာနော်ဒီကောင်လေးနော်ဒါပါလေ geometry node modifier နော်အဲ့ဆိုဒီကောင်လေးနာမည်ပြောင်းတယ်လေ geometry node scatter ပေါ့နော်အဲ့ဆိုတော့ကျွန်တော်ဒီ geometry node မှာဘာလုပ်လို့ရလဲဆိုဒီနော်တို့က input ကလေးတွေကိုဒီမှာထည့်ပေးလို့ရနော်ထည့်ပုံထည့်နည်းကနော်ပြပြမယ်ဆိုကြပါတော့ဒါ input ပေါ့ဟုတ်လား geometry input node နော်တို့ဒီ input မှာကျွန်တော် node gray ရောင်လေးပါအဲ့ဒါလေးကဘာလဲဆိုတော့တစ်ခုကိုချိတ်ပေးလို့ရတယ်နော်ကျွန်တော်ဒီဟာတွေမှာကြည့်လိုက်ဒီ node တွေအကုန်လုံးမှာဒီဘက်ကဆိုပါလဲဆိုတော့ကျွန်တော်တို့ input တွေနော်ဒီဘက်ကဟာတွေ output တွေနော် input တွေအကုန်လုံးကိုဒီဘက်မှာချိန်လို့ရတယ် output တွေကဒီ geometry အောက်ထပ်မှာပဲရှိအောင်နော်ညာဘက်ကကောင်ညာဘက်မှာပဲရှိအောင်ဒါဆိုတော့ကျွန်တော်တို့ဒီထက်မှာဘာတွေချိန်လို့ရလဲဆို size ကိုဒီမှာလာချိန်လို့ရတယ်နော် size x တိလား size y ဒီမှာလာချိန်အဲ့ဒါဆို modifier ထဲမှာဒီမှာပေါ်လာဒါဆိုတော့ငါတို့ကဒီအောက်ကိုမစင်မနဲ့ဒီနေရာမှာကျွန်တော်တို့ဗာလဲအကြီးသေးတွေ့လားနော်ကျွန်တော်မြေကြီးအကြီးသေးကိုဒီမှာလာပြောင်းလို့ရတယ်ဟုတ်လားမြင်ပြီနော်နောက်ပြီးတော့เนาะကျွန်တော်တို့ဒီမှာ distribute เนาะဒီမှာကျွန်တော်ဗာလဲ distance minimum ဒီမှာလာချိန်လို့ရတယ်ဟုတ်လားချိန်လိုက်နောက်ထပ်ငုတ်တစ်ခုပေါ်လာเนาะ distance ကျွန်တော်တို့ maximum ပေါ့လားအဲ့ဒါလေးကိုဒီမှာလာချိန်လို့ရတယ်ဟုတ်လားချိန်ပြီးတဲ့အခါဆိုရင်ကျွန်တော်ဒီမှာချိန်ပြီးလို့ရှိရင်เนาะဘာဖြစ်မလဲဆိုတော့ဟုတ်လားဒီတက်မှာဒီ distance minimum တင်ပေးဒီကောင်ကလည်းကျဲသွားမယ်နော်။နောက် short ပြီးစိတ်သွားမယ်ဟုတ်လား။ဒီကောင်တင်ပေးကျွန်တော်ကလည်းတန်ဖို့အကောင်လေးပုံများလာမယ်ဟုတ်လားရော့သွားမယ်နော်။အဲ့လေးတွေကိုကျွန်တော်ကလည်းဒီမှာလွယ်လွယ်ကူပြင်လို့ရပါတယ် modifier ရတယ်ဟုတ်လား။နောက်ပြီးတော့မလို့ဒီ modifier ကိုကျွန်တော်နာမည်ပေးထားလို့ရတယ်ဟုတ်ပြီနော်။နာမည်ပေးမယ်ဆိုရင်တော့ဒီငုတ်ကလေးကိုခဏလေးဖြုတ်လိုက်နော်။ပြီးတော့ဒါကျွန်တော်တို့ကလည်းဆိုတော့scatter 1ပေါ့ဟုတ်လား။ scatter 1ဆိုရင်လည်းပေးထားလိုက်ထုံးစံတိုင်း blender မှာဒါပျောက်မသွားအောင်ဒီဒိုင်းလေးကိုအမှတ်ရှစ်ထားလိုက်ဟုတ်လားโอเคအဲ့ဆိုတော့ငါတို့ဒီ scatter 1เนาะဒီမှာရပြီလားဒါဆိုဒါကိုကျွန်တော်တို့ကဘယ်မှာမဆိုပြန်သုံးလို့ရဟုတ်လားเนาะငါတို့ဆိုကြပါစို့เนาะဒီ geometry node scatter ကိုကျွန်တော်ပိတ်လိုက်အဲ့ဒါမမြင်ရတော့เนาะအဲ့တော့ဒီကောင်လေးမှာကျွန်တော်နောက်ထပ် object တစ်ခုဆွဲလိုက်အောင်เนาะ blender မှာနောက်ထပ် object ဆိုကြပါစို့monkey ဆိုတာဆွဲလိုက်ဟုတ်လားအဲ့တော့ monkey မှာmonkey မှာငါတို့ကအသိမလားဒီမှာရတယ်ဘာ object ပဲဆွဲရေးမကြည့်ဘူးเนาะ monkey ကိုဆွဲပြီးတော့ငါတို့ကဒီမှာ modifier မှာငါတို့ကဗာလဲ geometry node ဆို modifier ရှိတယ်ဒါလေးကိုတင်လိုက်เนาะတင်လိုက်ပြီးတော့ဒီတက်မှာကျွန်တော်တို့သတ်မှတ်ထားတယ်ဆိုတော့ဗာလဲ scatter 1ဆိုတာတင်ပေးလိုက်ရင်တွေ့လားဒါပြန်ဖြစ်သွားတယ်เนาะဟုတ်ပြီเนาะအဲ့တော့ဒီ node တွေကဒီမှာ auto ပြန်ရောက်လာเนาะငါတို့ဗာလဲ modifier မှာ
ဒီနားလေးမှာကျွန်တော်ပြန်ရွေးပေးလို့ရတယ်နော် modify ဖြတ်လိုက်တော့ဗာလေ G monkey ပဲပြန်ဖြစ်နော်အဲ့ဒါဆိုဘယ်ရာဝတ္ထုမဆိုမတို့ကအဲ့လိုပြောင်းပေးလို့ရတယ်နော်ကျွန်တော်ရဲ့ထူးခြားချက်နော်ဒါလေးကဟိုလက်တွေ့စမ်းကြည့်မှာပုံနားလဲမှာပေါ့နော်ကျွန်တော်အခုရှင်းပြတာကြည့်အောင်လည်းမရတော့ဘူးเนาะဟုတ်ပြီเนาะဒီတစ်ချက်ပြန်ကြည့်နောက်ပြီးတော့ငါတို့ကဒီ object တွေကိုငါတို့ပြောင်းလို့ရတယ်လေပြောင်းလို့ရရင်ကျွန်တော်လည်းမစမ်းကြည့်ရသေးဘူးเนาะဒီလိုလုပ်ကြည့်လိုက်ငါတို့ကဒီမှာ instant on note ထဲမှာเนาะကျွန်တော်ဒီမှာ geometry ရဒီမှာထည့်ထားဟုတ်လားเนาะအဲ့တော့ဒီ instant ကိုကျွန်တော်ဒီမှာထည့်လို့ရမယ်ကြည့်အောင်เนาะဒီ instant ဒါ instant ကိုကျွန်တော်ဒီမှာချိတ်လို့ရတာဆိုရတယ်เนาะဟောမရဘူးเนาะ okay အဲ့ဒါဆိုဒီကောင်တော့ကျွန်တော်ချိတ်လို့မရဘူးချိတ်ရင်ကျွန်တော်ဒီမှာပေါ်လာငါလို့မရဘူးเนาะအဲ့တော့ဒီနေရာကိုပြင်ကျင်တော့မလို့ပါလေဒီထဲကိုဝင်ပြီးပြင်ရမယ်เนาะအဲ့တော့တင်မလားဒီနေရာမှာ scatter ကိုကျွန်တော်အမျိုးမျိုးပြောင်းလို့ရတယ်ဟိုကဒီအရုပ်ကလေးလုံးမလားပေါ့เนาะဒါမှမဟုတ်ရင်ဒီကပါလေဒီကစောစောကကုံလေးလုံးမလားပေါ့เนาะဒီကအချိန်လေးပြောင်းလို့ရတယ်เนาะအဲ့မှာကြောင့် rotation ကိုပြန်ပြီးတော့0ပြန်ပြင်ပေးရမှာပေါ့နော်ထောင်ပါနော်ဟောသူ့အပေါ်တင်ပေးလို့ရတယ်ပေါ့နော်နောက်ဘယ်လိုပါလဲဒီကနေပြီးတော့ကျွန်တော် torches ကိုထည့်နေတာပေါ့နော်ဟုတ်ပြီနော်အဲ့ကျွန်တော် scatter ပုံနော်အမျိုးမျိုးပြောင်းလို့ရတယ်ဟုတ်လားနော်အဲ့တော့ဒီ wine လေးနဲ့ကျွန်တော်တို့ဒီအဝိုင်းလေးနဲ့ငါတို့ Yoda နဲ့ကျွန်တော်ပေါင်းပြီးထည့်မယ်ဆိုလို့ရပါမယ်နော်ဒီ instant on point ကိုshift ဒီပေါ့ကျွန်တော် copy ကူးလိုက်မယ် point ကဒီ point မှာအတူတူယူလိုက်မယ်เนาะပြီးတော့ငါတို့ဒီကနေပြီးတော့ဒီ Yoda ကိုဒီ geometry မှာထည့်ပေးလိုက်မယ်ဆိုရင်เนาะပြီးတော့ငါတို့ဗာလဲ join geometry မှာပြန်ထည့်ပေးမယ်ဆိုရင်ဟုတ်လားဒီပုံက Yoda တွေပြန်ရောက်သွားမှာပေါ့เนาะကျွန်တော်ဗာလဲ90 degree ပြန်ထည့်ပေးတယ်เนาะဆိုတော့အဲ့တော့ဟုတ်လားကျွန်တော် Yoda တွေဒီလိုရောက်သွားတယ်เนาะနည်းနည်းလေးလွဲနေငါတို့ဗာလို့ပေးလို့ရလဲကျွန်တော် transform လုပ်နေရှိရဖြစ်ကြောင်းဒီကောင်လေးကိုကျွန်တော်တို့ x y z နဲ့ဒီနဲ့ရွှေ့ပြလို့ရဟုတ်လားနော်ဒါဆိုရင်ဒီချက်ကိုဝင်လာပြီလားဟုတ်ပြီနော်အဲ့ဆိုတော့ငါတို့ဗာလဲ geometry ကကျွန်တော်တို့ instant ကတစ်ခုလည်းမဟုတ်ဘူးလေနော်နှစ်ခုသုံးခုကိုတို့ဗာလဲပြောင်းပြီးတော့သုံးလို့ရတယ်နော်အဲ့ဆိုတော့သုံးတက်လို့ရှိရင်သူကအရင် powerful ဖြစ်တယ်ပေါ့နော်ဟုတ်လားအဲ့ဆိုတော့အခုကျွန်တော်ပြပေးတဲ့ကောင်မူတည်ပြီးတော့ကိုလိုချင်တဲ့ပုံစံလေးကိုကိုယ့်အကူပြောင်းကြည့်နော်ဒီကောင်လေးကိုကျွန်တော်ဗာလဲ material လည်းကတ်လို့ရတယ်နော် material ကတ်တဲ့ node က set material ဆိုတာရှိတယ်နော်အဲဆိုဒီကောင်ကိုကျွန်တော်တို့ဒီဒါဗာလဲဆိုတော့ငါတို့ green လေးတွေပေါ့လား green လေးတွေကို material ကတ်ချင်တယ်ဆိုရင်add ပေါ့လားနော် search ထဲမှာ material လို့ရှာတယ်ဟုတ်လား material နော်အဲဆိုတော့material မရဘူးနော် set material တဲ့နော် set material နော် set material မှာ geometry အဝင်နှုတ်အထွက်နှုတ်ရှိအဲဒါဒီထဲမှာထည့်လိုက်နော်အဲဒါဆိုကျွန်တော်ဒီထဲမှာသွားပြီးတော့ကျွန်တော် material တစ်ခုဖန်တီးလိုက်ဟုတ်လားအဲဆိုတော့ကျွန်တော်ဒီ material ကိုဒါလေးရွေးပေးလိုက်ရင်ဟုတ်လားတို့ဒီမှာ material preview တိုင်းဒီကောင်လေးကအနီရောင်ဖြစ်နေပြီเนาะကျွန်တော် jet line ကိုနောက်တစ်ခုကျွန်တော် material တစ်ခုထပ်လုပ်လိုက်ဟုတ်လားเนาะ review ဟုတ်လားစိတ်လေးထပ်လုပ်เนาะအဲဆိုဒီကောင်ကျွန်တော် copy ပြုလိုက်မယ် shift D เนาะအခါတိုင်းလိုပဲ copy ရ shift D အဲဆိုဒီကောင်ဒီထဲမှာထည့်เนาะထည့်ပြီးတော့ကျွန်တော်ဒီမှာ material ကိုအစိမ်းလေးပြောင်းပေးလိုက် jet line ကအစိမ်းလေးဖြစ်ဟုတ်လားเนาะအဲဆိုတော့ကျွန်တော်ကြည့်လို့ကောင်း ambient occlusion ရမယ်เนาะsecond space reflection ပေါ့လေနော်အဲ့ဆိုတော့ဒီတော့ကျွန်တော်ဗာလဲ material ကိုလည်းတည်တံ့ခွဲပြီးတော့ကတ်လို့ရတယ်နော်အဲ့ဆိုဒီကောင်ကျွန်တော်ကျမ်းမျိုး material ကတ်ရှင်လဲ shift D ဟုတ်လား material နော်နောက်တစ်ခုထည့်ပေါ့ဟုတ်လားနောက်တစ်ခုဟောဗာလဲအပြာလေးထည့်လိုက်နော်အဲ့ဆိုဒီမှာမလို့ဗာလဲအပြာလေးကိုပြောင်းပေးလိုက်နော်အဲ့ဆိုဟုတ်ပြီလားနော်ဟုတ်ဒီ object ကိုနော်ကြိုက်တဲ့နေရာရွှေ့ရအောင်လေနော်အဲ့ဒါကဘာလဲဆိုတော့ကျွန်တော် geometry node ကိုနဲ့ copy တွေပွားတဲ့နည်းစနစ်ပေါ့နော်အဲ့တော့နောက်ပိုင်း tutorial မှာကျွန်တော်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့နည်းစနစ်လေးတွေကျွန်တော်ပြပေးသွားမှာဖြစ်ပါတယ်နော်ဒါကျွန်တော်တို့ဒီကောင်စိတ်လိုက်နော် save as ကျွန်တော် geometry node basic
you know ကျွန်တော် basic okay ဒါဒီနေ့တော့ဒီလောက်ပဲပေါ့နော်